2006ကနေစလိုက်တာမန္တလေးမှာလည်းတငယ်ချင်း6ယောက်လောက်နဲ့ရန်ကုန်မှာလည်းတငယ်ချင်း6ယောက်လောက်နဲ့ဇာတိကွင်ရတဲ့ဟာလေးကိုစမျှဝေပြခဲ့တာပေါ့အဲ့ဒီဟာစခဲ့တာပါကိုတိတာလေးပဲရှယ်ပေးတာပါမျှဝေပေးတာဘာမှတိလုံးမဟုတ်ဘူးအဲ့ဒီအတိလေးတစ်ခုတိရတာကို့အတွက်ဟိုအပြောင်းအလဲတစ်ခုဖြစ်သွားတယ်တော့နိဗ္ဗာန်ဆိုတာလည်းဗုဒ္ဓဘာသာရဲ့ရွေးချယ်ကနိဗ္ဗာန်ဆိုလဲစကလုံးမဲ့တိတာဘာမှမသိဘုံတစ်ခုလို့လို့ဘာလို့လို့အားလုံးပြည့်စုံတာပဲလို့လို့သိခဲ့တာအမှန်တော့ဖျားကျေသူကြောင့်ဘာတိသွားတာနိဗ္ဗာန်ဆိုတာထရေထူးမဟုတ်တတ္တဝါအားလုံးနဲ့သက်ဆိုင်နေတာတခုဘာလဲတော့တတ္တဝါအားလုံးပဲဆင်းရဲမှာမလို့ချင်းပဲတတ္တဝါအဲ့တော့ဆင်းရဲမလို့ချင်းတဲ့အတွက်ဆင်းရဲတွေငြိမ်းသွားတာကိုပဲနိဗ္ဗာန်ကုသိုလ်သဘောကြတယ်ကုသိုလ်လိုချင်ကြတယ်အဲ့တော့အဲ့မဲ့ကုသိုလ်မှာဆရာနှစ်ခုခွဲလိုက်တယ်ကံကုသိုလ်နဲ့ဉာဏ်ကုသိုလ်ဒီလိုကကံကောင်းကျင်တယ်ပဲအများကြီးပြောတယ်ဉာဏ်ကောင်းကျင်တယ်တိတ်မပြောဘူးဉာဏ်ကိုစိတ်ထဲမှာမပေါ်ဘူးကံပဲပေါ်တာဆရာတို့ကအဲ့တော့ဆရာဗုဒ္ဓရဲ့ပညာတွေကိုလေ့လာရတဲ့အခါကျဉာဏ်ဆိုတဲ့သဘောတစ်ခုကိုနားလည်ကိုင်ရတာဘုမားစကားရှိရကိုစီးတဲ့မြင်အထီးမှန်ဘာမှမသိဘူးကိုကိုကိုဘာမှမသိ live ဆိုတာဘာမှမသိအဲ့ live ကြည့်ရဘာမှမသိပဲနေရလို့ဖြစ်တယ်အဲ့တော့ဘာနဲ့ကြည့်လို့ကိုမော်တော်ယာဉ်တစ်စီးလို့ဒီယာဉ်ကိုစီးရတယ်ဒီယာဉ်ကလည်း speed ရတယ်ဒီတော့ရုပ်ရှင်ကားထဲမှာ speed လို့ပဲဘိုင်း80တဲ့အောက်ဘောတော့မမရဘူးဒီတော့ကျွန်တော်က live ကြည့်ရလဲပြီးနေရင်တခုလို့ပဲကျွန်တော် control မလုပ်နိုင်ရင်ပြဿနာတွေအဆုံးပဲဒီလောဘလို့ယောဂတူတွေ့တယ်အဲ့တော့လောဘဆုံး2 years နဲ့စေနာတွေပါလို့ဆိုလိုက်လောဘကိုဆုံးလိုက်အဲ့တော့စေနာစေလောဘကလောဘအဲ့တော့ဒီယောဂကြောင့်ပုံပဲလေကျွန်တော်ကသူ့ဒီစီအဲ့တော့ဘယ်လိုမှပြောတယ်တော့ဘာရတဲ့ဒီလိုမျိုးလဲ။အဲ့တော့ warning တော့အတိုင်းနဲ့ကိုကြီးနေတယ်တော့အားပြ။တော့ဘာရတဲ့ဒီ။အခုကိုယ်လေးကိုကြီးနေရတာ။တော့ဘာရတဲ့။ကိုသူကကိုကြီးနေတာ။ကိုသူက safe ထောက်ခုလောက်ကနေစပြတငယ်ချင်းတွေနဲ့စပြောပြခဲ့တာ။ပထမဆုံးကဒီတရားလေးတွေကိုဇာတော့ဝါသနာတော့ပါတယ်။ဝါသနာပါတယ်ဆိုဘလို့ပါခဲ့တာဆိုတရားကမင်းကွန်းဆရာတော်ကြီးရဲ့သာသနာပြုဇိဝတဆိုင်ရုံသာရှိရမန္တလေးမှာသာသနာတက်ကတော်နဲ့ကပ်ရမှာအဲ့မှာဆရာဝန်သွားပြောလို့ဆရာတော်ကြီးရှိကိုသွားလုပ်တဲ့အခါမှာသာသနာတက်ကတော်ကဆရာတော်တွေကနေဆရာရှိလာပြီးတော့သူကဆေးလေးပါလေးတွေအားစေးလေးတွေပါလေးတွေလာဟိုဆရာတော်တွေကလာပြီးတော့လွတ်တာလေးတွေဆေးလာကုရင်းနဲ့ဆရာနဲ့စကားပြောပြတယ်အဲ့တော့ဆရာတော်တွေလည်းဆရာတော်ဆရာတို့လိုပညာတတ်တွေကသာသနာအပေါ်ကိုဘလို့မြင်လဲပေါ့ဒီအမြင်လေးတွေကိုစပြောကြတာပေါ့လွတ်လွတ်လပ်လပ်ပြောရင်းပြောရင်းနဲ့ဘယ်ဟိုရောက်သွားလဲတော့ဘဝတစ်ခုရဲ့လေပတ်တာတန်တရားလေးတစ်ခုကိုရောက်တော့ဆရာနည်းနည်းသဘောကျတာတယ်ဒီရှင်းလင်းတင်ပြမှုတွေကမြတ်စွာဘုရားတဘွားပြီးတဘွားဆိုတာလေးကတော်တော်စိတ်ဝင်စားဖို့ကောင်းတယ်အဲ့လိုလေးစိတ်ဝင်စားပြီးတော့ဆရာတော်တွေလည်းဒီစောက်လေးဖတ်ကြည့်ပါလားဆွေးနွေးကြည့်အောင်ဆိုပြီးတော့အဲ့လိုနဲ့နင်လေးစိတ်ဝင်စားလာတာဒီဘက်ကိုစိတ်ဝင်စားလာပြီးတော့အဲဒီတရားအိမ်တော်ကျပဲရန်ကုန်မန္တလေးကနေရန်ကုန်ရောက်လာရန်ကုန်ရောက်လာတဲ့အခါကျတော့ဒီရန်ကုန်မှာဆရာရဲ့ရောက်ခမရဒေါက်တာတာလပေါ့နော်မင်းကဆရာတော်ဖျားကြီးနဲ့အဲသာသနာပြုခဲ့တာအဲဆရာအဖေတို့နဲ့လည်းဒီမင်းကဆရာမှာသာသနာမင်းကဆရာတော်ကြီးနဲ့သာသနာပြုလုပ်ငန်းတွေမှာအတူတွဲလုပ်လာတဲ့အခါကျတော့ခင်မိသားဖြစ်နေတော့သူတို့အိမ်မှာဗာစာအုပ်တွေသွားတွေ့လဲတော့ဆရာရဲ့ရောက်ခမရမုတ်ကုတ်ဆရာတို့ရဲ့စာအုပ်တွေသူတိမ့်ထားတာတွေ့တော့ငါသားဝါသနာပါလားဆိုတော့ပါတယ်ဆိုတော့အဲ့ဒီယူသွားဆိုပဲယူပြီးဖတ်ကြည့်လိုက်တယ်ဖတ်ကြည့်တော့မုတ်ကုတ်ဆရာတော်တရားရဲ့တရားတွေကနည်းနည်းစိတ်ဝင်စားတော့တယ်ဆရာစိတ်ဝင်စားရုံပဲကြီးဘာမှလည်းအာထုတ်ဖြစ်တာလည်းမဟုတ်ဘူးဒါပေမဲ့လည်းအဲ့2005ခုလောက်မှာဆရာဒီကိုယ်အိမ်နာဆွန်းလောင်းတဲ့ကျောင်းလေးမှာတွားပြတရားလေးအာထုတ်ကြည့်လိုက်တာအာထုတ်ကြည့်လိုက်တော့နည်းနည်းလေးတရားလေးထိုင်တတ်သွားတာပေါ့နော်တရားလေးထိုင်တတ်သွားတရားလေးထိုင်တတ်ရုံပဲထိုင်တတ်တာအရင်တော့နိုင်ကလောက်အိမ်မှာမနေကြိုးစားထိုင်တာအခုကနည်းနည်းလေးတက်တက်တာတာလေးထိုင်လို့ရသွားတာတက်တီလည်းရှိသွားတာဒါပေမဲ့လည်းဇာကဒီ2005ခုမှာပေါ့နော်ရန်ကုန်မြို့ကခုနှစ်မိုင်ခွဲမှာစွန်းလွန်ရိပ်တာရှိတယ်။အဲ့မှာမနေ့ပိုင်းသမီးကိုကြောင်းပွင့်နေတရားလေးဝင်ထိုင်ရင်းနဲ့တမာရီလေးစရလာ။တမာရီလေးစရလာ2005ခုမှာ။တမာရီလေးစရလာပြီးတော့6လလောက်ပေါ့နော်ဆရာ
အချိန်ပိုင်းလေးပါမနေ့ပိုင်းလေးတွားတော့ထိုင်တော့6လလောက်နေလိုက်တဲ့အခါမှာစတင်ပြီးအနတ္တသဘောလေးစမြင်လာတယ်ပေါ့နော်မြင်လာလဲထွေထူးတော့မဟုတ်ပါဘူးလူတွေကခဏလို့ပေါ့ဆရာတရားလေးထိုင်ပြီးထလန်းလျှောက်လိုက်တာခြေောက်လေးနဲ့ကြမ်းလေးနဲ့ထိသွားတဲ့အခါမှာဝิญဉ်လေးပေါ်သွားတယ်လို့စိတ်ထဲမြင်သွားတာမြင်တော့ရင်တော့စိတ်တွေကိုထင်တာကိုစိတ်လိုပဲထင်ကြတာငါသိတယ်ငါမြင်တယ်ငါကြားတယ်ငါနာတယ်ငါစားတယ်ငါထိတယ်ပေါ့ဟာအဲ့လိုမဟုတ်ပါလားဒီခြေောက်နဲ့ကြမ်းနဲ့တိုက်လိုက်မှထိသိစိတ်လေးပေါ်သွားပြီသိရတာပါလားလို့လဲမြင်တော့တလောအားလုံးကအနတ္တကြီးပဲလို့စတင်ပြီးတော့စိတ်ထဲမြင်သွားတာပေါ့မြင်သွားရင်အဲ့2006မတ်လမှာတမိကြောင်းပြိတော့ဆရာမန်းလေးသွားပြီးတော့မန်းလေးကဆရာရဲ့တငယ်ချင်းတွေဆရာဝန်တွေပါပဲခေါ်ပြီးတော့ပြောတာပေါ့နော်ပြောတော့ဆရာဗာလေးလှုပ်ပြီးလဲဆိုလက်ခုပ်လေးတီးပြတယ်ရက်ကလေးမြင်လားမင်းဒီနှစ်ခုတိုက်ရင်လေဒီအတန်းမထွက်ချင်လို့ကိုမရဘူးလက်နှစ်ခုကြည့်အတန်းထွက်အတန်းထွက်ဆိုတာအတန်းဒီနှစ်ခုမတင်ဘရောမှမထွက်ဘူးဆိုတော့သူတို့ကဗာပြောလဲဆိုငငယ်ချင်းကမင်းကဗာဆန်းလဲတဲ့လက်ခုပ်တီးအတန်းမြည်တာပဲတဲ့လက်ခုပ်မတင်အတန်းမမြည်ဘူးပဲဟာသူတို့ကဒါကြီးကဘာမှမဆန်းကိုဘွားမှာတော့တတန်တရားလုံးတတက်လုံးမှာတခါမှအကြောင်းတိုင်းဆိုင်နေတယ်မဖြစ်ချင်လို့ကိုမရဘူးဆိုတော့ဒီရှုတော့ငါသွားမြင်တယ်သူတို့ကတော့မဟုတ်လေမင်းလက်ခုပ်ဒီတန်းမြည်တာပဲလက်ခုပ်မဒီဘာဖြစ်ဘူးတဲ့ဟာအဲ့တော့ဆရာဘေးမှာပစ္စည်းတစ်ခုယူပြီးမျက်စိရှိချပြတယ်မင်းကြည့်မျက်စိနဲ့အစင်းနဲ့တိုက်မြင်လိုက်လို့ဒီရှိရောက်သွားရင်မမြင်ချင်လို့ကိုမရဘူးဘေးကိုဖယ်လိုက်မင်းမြင်မှလည်းလုံးလုံးမရတော့မင်းကလည်းမျက်စိရှိရောက်မြင်တာပေါ့ကွာလေမျက်စိကွယ်ဆိုဘယ်မြင်မှာဟာကိုဘာပြောမှန်းကိုမသိတော့ဘူးပေါ့နော်အဲသူကလည်းကိုကခေါ်ပြတရားတွေပြောမယ်ဆိုအထူးစမ်းကြီးပြောမယ်ထင်းနေရကိုကဒါပြောလို့လေသူကလည်းမင်းဟုတ်မှဟုတ်သေးရဲ့လားတော့ထင်းချင်းထင်းမှာပေါ့လေဒါပေမဲ့အဲ့ရစလိုက်တာ2006ကနေစလိုက်တာမန်းလေးမှာလည်းတငယ်ချင်း6ယောက်လောက်နဲ့ရန်ကုန်မှာလည်းတငယ်ချင်း6ယောက်လောက်နဲ့ဇာတိကွင်ရတဲ့ဟာလေးကိုစမျှဝေပြခဲ့တာပေါ့အဲ့ရစခဲ့တာပါစခဲ့တာစခဲ့ရင်းနဲ့ကိုတိတာလေးပဲရှယ်ပေးတာပါမျှဝေပေးတာဘာမှအတိလုံးမဟုတ်ဘူးအဲ့ဒီအတိလေးတစ်ခုတီးရတာကို့အတွက်ဟိုအပြောင်းအလဲတစ်ခုဖြစ်သွားတယ်ခဏလို့ရင်းတော့ငားငားငားဆိုရရငားမဟုတ်ဘူးအကြောင်းအကျိုးများပဲဆိုရဲအားလေးတစ်ခုဒီလိုစစဉ်းစားမိတာအဲ့တော့2006မှာဆရာအဲ့ဒီမတ်လမှာမန္တလေးမှာတငယ်ချင်းနေနေသွားပြောတော့ပြောလည်းမပြောတတ်ဘူးစာရီလည်းသိမ့်မသိဘူးဆရာတအားကြီးမသိဘူးဟိုအဲ့တော့ဒီမှာကြံပြီးတဲ့ခါကျရန်ကုန်မှာတငယ်ချင်းတယောက်နဲ့တွေ့တွေ့တော့ဘာပြောလဲတော့ငါလည်းအိမ်ဟာရိတ်တာဝင်ရိတ်တာဝင်ဆိုဇိုးဝင်ခင်းလို့ဝင်လိုက်တာတဲ့ဘာမှလည်းမသိဘူးတဲ့ငါနည်းနည်းပြောပြပါလားဆိုပြီးသူနဲ့လက်ဖိတ်ဆိုင်လေးချင်းလိုက်တယ်ဆရာတမိကြောင်းပို့ပြီးတော့သူနဲ့လက်ဖိတ်ဆိုင်မှာသွားပြောစကားပြောတယ်ပြောရင်းနဲ့ဆရာကားအဲ့လက်ဖိတ်ဆိုင်ပေးမှကြတယ်အဲ့ကငါကားမဟုတ်ဘူးလို့ပြောလိုက်တာသူကသူကခက်ကြောင်ကြောင်ဖြစ်သွားတယ်ဆရာကားနဲ့လာပြောဥမာငါပြောပြမယ်လို့မင်းဘတ်စကားစီးကြည့်လို့ဘတ်စကားပို့ပတ်စံပေးလိုက်၄900ပေးလိုက်အာမင်းအဲ့ပေးတယ်လားမင်းအဲ့ဘတ်စကားကိုသုံးဆွဲခွင့်ရှိတယ်မင်းကားလို့မင်းယူလားမယူဘူးတိုက်စီစီးလိုက်၄900ပေးလိုက်အဲ့၄900ပေးတဲ့လောက်မင်းသွားချင်တာသူပို့ပေးလိုက်မယ်ဒါပေမဲ့အဲ့ဒါကိုလည်းမင်းကားလို့ယူခဲ့လားမယူခဲ့ဘူးဒါပေမဲ့ကားလေးစီး900စီးလိုက်တလ၄900သိမ်းပေးလိုက်မင်းအဲ့ကားတလမင်းပါဘူးမောင်းသုံးမင်းကားလို့ယူလားမယူဘူးဒါပေမဲ့အဲ့ဒါပတ်စံပေးလိုက်တဲ့အကြောင်းကြောင့်မင်းသုံးဆွဲခွင့်ရတဲ့အကျိုးတစ်ခုပဲလို့ဒါပေမဲ့မင်းအကြောင်းအကျိုးလို့တော့သိခဲ့တာမဟုတ်ငှားတုံတယ်ပေါ့ကွာဒီကငါကားမဟုတ်သေးဘူးဒါပေမဲ့ပင်သိန်း200 300 400 500ပေးဝယ်ကြည့်လိုက်မင်းဘလို့ထင်သွားမလဲငါကားထင်သွားပြီအမှန်တော့ပတ်စံပေးတဲ့အကြောင်းကြောင့်မင်းသုံးဆွဲခွင့်ရတဲ့အကျိုးလေးတခုပဲဒီအကြောင်းအကျိုးကိုပိုင်နယ်လို့ယူတဲ့ဟာတခုအဲ့လိုမခံစားတော့ဘူးဘုရင်ငါပိုင်နယ်ဆိုလို့ရှိရင်သိမ့်ပိုင်လိုက်တာနဲ့သူအထီးကိတ်မခံနိုင်ဘူးတခုဖြစ်ရင်လဲစိတ်ထဲမှာစိုးရိမ်နေကြေကွဲတယ်ပေါ့နော်လောဘရဲ့တတ္တိညာအဲ့တော့မှအဲ့ဓာတ်ဒီလွတ်လပ်ခွင့်ကြီးရသွားတာအဲပြောကျင်တာဒီအကြောင်းအကျိုးလေးကိုသိလိုက်တယ်ဟာကျွန်တော်အကြောင်းတွေစာတင်တာပဲပညာတက်လို့ထင်နေတာအမှန်တော့အဲ့ဓာတ်ကပညာမဟုတ်ဘူးဆရာတော့အင်္ဂလိပ်လိုအနေနဲ့ပို့ကောင်း Education နဲ့ Wisdom ကိုနားမလည်တာ Education ဆိုတာ Teaching and Learning ပဲသင်ယူမှုနဲ့သင်ကြားမှုစနစ်တစ်ခုပဲအဲ့ဒါကိုပဲဆရာတော့ပညာဆိုပြီးတော့သုံးလိုက်တာအမှန်တော့ဗုဒ္ဓကပေးတဲ့ဟာမှာတကယ် Wisdom ဆိုတဲ့ပညာထိုးရင်းမြင်သွားတဲ့လောကလုံးအဲ့တော့ life ဆိုတော့အဲ့တော့ဆရာဥပမာလေးပေးကြတယ်ဗုဒ္ဓကဘာသင်လဲဆိုတာပညာသင်တာဒီပညာကျွန်တော်တို့သိတဲ့ပညာမဟုတ် wisdom ကတလောကလုံးကိုသဘောပေါက်တာအဲ့တော့ကိုနေရတဲ့ life က
ဘာနဲ့တူလဲဆိုတော့ဗမာစကားရှိရယ်ကိုစီးတဲ့မြင်အထီးမှန်ဗမာမသိဘူးကိုကိုကိုဗမာမသိ live ဆိုတော့ဗမာမသိအဲ့ live ကြည့်ရဗမာမသိပဲနေရလို့ဖြစ်အဲ့တော့ဘာနဲ့တူဆိုကိုမော်တော်ယာဉ်တစ်စီးလို့ပဲဒီယာဉ်ကိုစီးရတယ်ဒီယာဉ်ကလည်း speed อ่ะယာဉ်တော့ရုပ်ရှင်ကားထဲမှာ speed လို့ပဲဘိုင်း80တဲ့အောက်ဘာမှမရဘူးဒီကောကျွန်တော်က live ကြည့်ရလဲပြီးနေယာဉ်တစ်ခုလို့ပဲကျွန်တော် control မလုပ်နိုင်ရင်ပြဿနာတွေအစုံပဲအဲ့တော့ manage လုပ်ဖို့ control လုပ်ဖို့ဆိုတာမသိဘူးဒီကောင်ရဲ့အကြောင်းဒီ live ကိုမသိဘူး live ကိုမသိရတဲ့ live ကို control လုပ်နိုင် manage လုပ်နိုင် manage လုပ်နိုင်တဲ့ဒီ live ကို your life is your choice မဖြစ်ဘူးကိုယ့်ဘဝကိုဘယ်လိုနေရမှမသိဘူးအဲ့တော့ accidental life ဖြစ်နေတယ်ကျွန်တော်က manage မလုပ်နိုင် manage လုပ်မှလည်းမသိဘူးအဲ့တော့ညစွာဘုရားရဲ့ပညာကမင်း live ဆိုတာဘာလဲလို့သိအောင်လုပ်တယ်မင်းကိုမင်းသိမှမင်းကိုဘယ်လိုမင်းတို့ဘယ်လိုမင်းကိုမင်းသိတယ်မင်းကိုမင်းဘယ်လို manage လုပ်မှမသိဘူး function ကိုသိမှဒီကားတစ်ခုကဘလို့ function လုပ်နေဆိုရင်သိတယ်သူဘလို့ manage လုပ်ရမယ်လို့သိတယ် function ကိုမသိရင်ဘလို့လုပ်နေမှမသိရင်ဘလို့ manage လုပ်ရမယ်ဆိုတာမသိအဲ့တော့ကိုကိုကဘာ function လုပ်နေမှဆိုတာကျွန်တော်ကမသိဘုရားသင်ပေးလိုက်တာမင်း live ဆိုတာဘာလဲသင်နေပြီးတော့ live ကိုသိသွားတယ်ကျွန်တော် live ကို manage လုပ်နိုင်တာ manage လုပ်နိုင်လို့ရှင် accident မဖြစ်တော့ဘူးပြဿနာမရှိတော့ဘူးကျွန်တော်ကဒီလိုလေးမြင်သွားတာရိုးရိုးလေးပဲမြင်တယ်ရှင်းရှင်းလေးပဲကျွန်တော်တို့ကအဲ့လိုအမြင်နဲ့မဟုတ်ဘာသာရေးတစ်ခုလို့သွားစဉ်းစားလိုက်တဲ့အတွက်အားကြီးကျယ်သွားကျွန်တော် live မမီတဲ့ဟာတွေကိုဖြစ်သွားတယ်ကျွန်တော်ကအဲ့တော့နိဗ္ဗာန်ဆိုရလဲဗုဒ္ဓဘာသာရဲ့ရွေးချက်ကနိဗ္ဗာန်ဆိုလဲစကလုံးမဲ့သိတယ်ဘာမှမသိဘုံတစ်ခုလို့လို့ဘာလို့လို့အားလုံးပြည့်စုံတာပဲလို့သိကြတယ်အမှန်တော့ဖះကျေသူကြောင့်ဘာသိသွားတာနိဗ္ဗာန်ဆိုတာထရေထူးမဟုတ်တတ္တဝအားလုံးနဲ့သက်ဆိုင်တဲ့ဟာတွေကိုဘာလဲတော့တတ္တဝအားလုံးပဲစင်းရဲမှမလို့ခြင်းဘယ်တတ္တဝအဲ့တော့စင်းရဲမလို့ခြင်းတဲ့အတွက်စင်းရဲတွေငြိမ်းသွားတာကိုပဲနိဗ္ဗာန်အဲ့တော့နိဗ္ဗာန်ကလူတတ္တဝါတိုင်းနဲ့ဆိုင်တယ်တက်ရှိတိုင်းနဲ့ဆိုင်တယ်လူသားဗုဒ္ဓဘာသာနဲ့ဆိုင်တာမဟုတ်ဘူးဆိုတော့ဒီအမြင်တကူသူကနိဗ္ဗာန်ဆိုဗုဒ္ဓဘာသာနဲ့ပဲဆိုင်တယ်လို့အဲ့လိုထင်နေတယ်အဲ့တော့အဲ့ဓာရီကစပြောဆရာတို့သိခွင့်နေရတာညနေတော့ဘာသာကြီးလို့ချင့်ကတ်တာဟုတ်တော့ဘဝတစ်ခုရဲ့တည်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 အသိပညာရအဲ့တော့မှဆရာတို့ဘာသိလို့ဘဝတစ်ခု live ကိုလို့နှစ်ခုပဲလို့လဲစာဝတ်နေရစပိုင်းပြအတွက်လို့လဲအဲ့တော့အတတ်ပညာလို့ရအောင်အတတ်ပညာပတ်စံပြည့်စုံတဲ့စိတ်မချမ်းသာဘူးမပြောရဘူးဘဝကပျော်ရွှင်မှုလိုတယ်ပျော်ရွှင်မှုကပါလားအသိပညာဘာလို့မပျော်ရွှင်တာလဲဆိုကြည့်တယ်လောဘဒေါသမောဟကြောင့်မပျော်ရွှင်တာနောက်ကျပြန်သိလာလိမ့်မယ်လောဘဒေါသမောဟကိုဘာနဲ့ပဲလဲဆိုတော့ဗုဒ္ဓရဲ့အသိပညာရဲ့နဲ့ပဲအဲ့တော့ကျွန်တော်တို့ကဘာလို့လဲအတတ်ပညာလို့လဲအသိပညာလို့ live ကဒီမန်းဒီနှစ်ခုလိုအပ်တယ်ကျွန်တော် clear cut ဖြစ်သွားတယ်ပြောချင်တာကလောဘချင်းဘဝကဘာလိုမှန်းလဲမသိဘူးဘာနဲ့ကြောင့်မလို့ပြည့်စုံမှန်းလဲမသိခဲ့ဘူးเนาะအဲ့လိုဖြစ်နေတာပါဆရာတို့ကဗာလိတစ်ခုသင်ခဲ့ရလဲဆိုဆရာဝန်ပညာစေပညာရတစ်ခုသင်ခဲ့ရတယ်။နောက်တိုင်းရဲ့ teaching system ကိုနားလည်ခဲ့တယ်။ teaching ကိုဘယ်လိုလုပ်ရလဲဆိုတာသဘောပေါက်ခဲ့တယ်။အဲ့တော့မြတ်စွာဘုရားသင်ပေးလိုက်တဲ့ပညာကတော့ပြည့်စုံပါတယ်။ဒီဆရာတော်တန်ခါတော်တွေပေါ့နော်ဒီတန်ခါအတိုင်းဝိုင်းတို့ကတော့ပြည့်စုံတယ်။ဒါ professional life လို့ဖြစ်တယ်တန်ခါဆိုတာဟုတ်ပါ။ဆရာတို့တမန်လူသားတွေတို့ကအဲ့လိုလိမ့်လာတိုင်းလင်းလာနိုင်တဲ့အတွက်ဆရာတို့တမန်လူတွေနားလည်လောက်တဲ့ teaching system တခုလိုအပ်တယ်လို့ဆရာယူဆတာ။အဲ့တော့ teaching system ကိုပြန်ကြည့်လို့ရှင်ဆရာတို့ဟိုဘုန်းကြီးရှုထောင့်နေရတန်ခါရှုထောင့်နေရပဲ teaching နေဆရာတို့လူတွေကိုသင်ပေးတယ်ဟိုအဘိဓမ္မာတွေဝိသုဒ္ဓိမတ်တွေဒီလိုတွေသင်တာပေါ့နော်ဆရာတို့အဲ့ဒါကဆရာတို့တန်ခါတော်တွေတန်ခါရဲ့ teaching system တခုဖြစ်နေတယ်။ဆရာတို့မလိုက်နိုင်တမန်လိုက်နိုင်တာလဲအလွတ်ကျက်ပြီးပြန်လာပဲရှိရပဲတကယ်ဘဝလေးကိုအသုံးမချနိုင်ဘူးကျန်တော့အဲ့တော့တန်ပန်လူတွေနားလည်နိုင်တော့တဲ့အသုံးချနိုင်တော့တဲ့ဟာတစ်ခုကြတော့ teaching system တစ်ခုဆရာတို့တိဆောက်ရမယ်လို့ဆရာစတဲ့ပြောခံစားလာတယ်အဲ့တော့ဆရာနဲ့ဓမ္မမြဝေဆရာနဲ့ကုကုကိုခုချိန်ထိဆရာတယောက်လို့ဘယ်တော့မှမစဉ်းစားဘူးမြဝေပေးသူနေလည်းပဲစဉ်းစားတာအဲ့လိုပဲခံရတယ်ရသော်ဘုရားကိုတော်မြတ်ကြီးကလည်းသူ့ကိုယ်သူမိတ်ကောင်းဆွေကောင်းလို့ဆေးဆရာကြီးလို့ဒီလိုတစ်ခုပဲကျွန်တော်တို့ကခံရတယ်။အဲ့လိုအမြတ်မြတ်တတ်တာပဲလူသားတွေပဲ။အဲ့လိုစိတ်မျိုးတွေဖြစ်သွားတာအမှန်ဟဲ့။အဲ့တော့ဒီမြဝေပြေးမှုတွေဆရာတို့ကပါလို့စနစ်တစ်ခုတိဆောက်ရမယ်ဆိုစသိလာတယ်။အဲ့တော့ဆရာတို့စနစ်လေးတစ်ခုစတိဆောက်ခဲ့တယ်။အဲ့ဒီစနစ်လေးကဘာတစ်ခုတိဆောက်ခဲ့လဲဆိုတော့ဆရာတို့ကဗုဒ္ဓဘာသာတွေဖြစ်တဲ့ကုသိုလ်ကိုသဘောကျတယ်။ကုသိုလ်ကိုသဘောကျတယ်။ကုသိုလ်လိုချင်ကြတယ်။အဲ့တော့အဲ့မဲ့ကုသိုလ်ပါဆရာနှစ်ခုခွဲလိုက်တယ်ကံကုသိုလ်နဲ့ဉာဏ်ကုသိုလ်ဒီကကံကောင်းခြင်းတွေပဲအမြင်ပြောဉာဏ်ကောင်းခြင်းတွေသိမပြောဘူးဉာဏ်ကိုစိတ်ထဲမှာမပေါ်ဘူးကံပဲပေါ်တာဆရာကအဲ့တော့ဆရာဗုဒ္ဓရဲ့ပညာတွေကိုလေ့လာရတဲ့အခါကျဉာဏ်ဆိုတဲ့သဘောတစ်ခုကိုနားလည်ကိုင်ရတာဉာဏ်ဆိုတာ
အဲ့တော့ဒီ wisdom ဆိုတဲ့ဉာဏ်ပေါ့နော်ဒီဘက်ကိုသဘောပေါက်လာတယ်သဘောပေါက်လာတဲ့အတွက်ကုသိုလ်ကိုဆရာတမန်လူတွေနားလည်တဲ့ဟာကခုခွဲပြတယ်ကံကုသိုလ်နဲ့ဉာဏ်ကုသိုလ်ဆိုတော့ဒီလိုလေးခွဲလိုက်တယ်ခွဲလိုက်တော့လူတွေယူရတာတအားလွယ်သွားတယ်ရောက်ကျင်တာကုသိုလ်ကသဘောကျတယ်ကံလည်းကောင်းကျင်တယ်ဒါပေမဲ့ဉာဏ်ကိုမထည့်နိုင်အဲ့တော့ဆရာတို့အဲ့ဒီနှစ်ခုကိုတွဲပြလိုက်တယ်ကံကုသိုလ်နဲ့ဉာဏ်ကုသိုလ်ဆရာဒီလိုလေးတွဲလိုက်တယ်တွဲတာလည်းဆရာရိုးရိုးလေးဘလိုလေးပြောခဲ့လဲတမန်လူတွေအတွက် coffee လေးတောက်ပါအောင်ဆိုတာစတင်ပေးတယ်။ဆရာ coffee တိုက်ဖူးလိုက်တာတိုက်ဖူးတာပါဆရာ coffee ဟာဘာဖြစ်လဲ။ဘာဖြစ်လဲဆိုဘာပြောရမှန်းတော့မသိဘူး။ဒါမှမဟုတ်ဆရာဒါလေးအမြဲပြောတယ်ဟေးရေပြည့်နေတဲ့စီပိုင်းနဲ့ရေဝင်ချို့လို့ရေရှမ်းကြတာလူတိုင်းသိတယ်။ဆရာတို့ဘာမှမဖြစ်ခဲ့ဘူးဖြစ်တယ်အာကီမီဒီဖြစ်တယ်ပညာရတစ်ခုဖြစ်သွားတယ်။တိပင်းမွားပန်းသီးကြွေကြွေကသေးရွက်ကြွေကြွေသေကန်းကြွေကြွေကုန်းကြွေတိုင်းကုန်းတွေ့ဘူးတဲ့တို့ဘာဖြစ်လဲဘာဖြစ်ဘူးဒီတိုင်းမဲ့သူသိငါသိပြောဆရာတောင်ပြောစရာတော့မလိုဘူးဒါပြောရမယ့်ကိစ္စမဟုတ်ဘူးတကယ်ပဲဖြစ်တယ်နျူတန်ဖြစ်တယ်အဲ့ဒီမှာကော်ဖီသူတို့ကကက်တယ်လေးတွေပါယူနေကော်ဖီခရားလေးကရေနွေးငွေ့တော့ဖုံးတဲ့လန်တာပေါ့လေအဲ့ရနေကြရေနွေးငွေ့အင်ဂျင်တွေဖြစ်တာပြောကြည့်နော်တဘာဝတရားတွေပဲရှိတာဆရာပြောကြည့်နော်ကော်ဖီတောက်ပေါ်တိုက်ခုလိုက်တိုက်ပြီးဆရာဖြစ်တယ်ဖရားကျေးဇူးကြာဒီနေရာမှာကျွန်တော်တို့ကအဲ့တရားတွေလေးလာရင်အဲ့လိုဖောက်မထွက်နိုင်ဘူးဒီလိုပညာရတဲ့ခုအနေနဲ့မပြောနိုင်ပြောရင်ဟိုအဘိဓမ္မာတွေပြောရင်ပြောမယ်ဝိသုဒ္ဓိမေတ္တေပြောရင်ဟောတရားတွေပြောတော့ဓာကြီးကဆရာတို့ဘာမှလုပ်လို့မရနားလည်းမလဲနိုင်ဘူးဆရာတို့မမိဘူးမမိဘူးပြောတယ်ဘယ်တပည့်ညူတဲ့ဉာဏ်ကြီးနဲ့ဟောတယ်ဆရာတို့ဘယ်လုပ်ဘူးအဲ့တော့တမန်လူတွေမှီရဲ့စီကိုဆရာတို့လောက်အောင်ပေါ့ apply လောက်အောင်ပေါ့သိပ္ပံပညာသွားကြည့်ရင် laboratory ထိရမို့ဆရာတို့သုံးတာတွေက apply နဲ့ပါလူတွေကိုရောက်ပါတယ်ဖုန်းတွေရောက်ပါတယ်လည်းတော့အခုပဲခင်ဗျားလည်းဒီလိုလုပ်ပေးခဲ့တယ်ဆရာယူဆတော့ coffee လေးတော့ပါအောင်ကြာတော့ဆရာတို့ဖုန်းဆက်တယ်လို့ပဲလက်တွေ့ရပွားတယ်ရောက်တာအသိပညာတရားတက်ဖူးလားတက်ဖူးတယ်ဘာလို့တော့ပညာဖြစ်လားမဖြစ်ဘူးဟောတဲ့အဲ့တော့မှ coffee တိုက်တာပါဇက်ကတိုက်တာမဟုတ်လူကတိုက်တာမဟုတ်ဘာတိုက်တာစေနာကတိုက်တာတရားကိုဆရာတို့လာတာအဲ့ဒါကိုလည်းဆရာရမ်းပြောခဲ့တာမဟုတ်ဘူးမလျက်စီမီလင်းတာလေးလို့မီးလင်းတာမင်းမြင်ရတယ်မီးလုံးကလင်းတာမဟုတ်နောက်ကွယ်ပါရှိတယ်လျက်စီဒါကနေရာမှာပဲတော့ပါတယ်မှာဒါပေမဲ့တရားစစ်ကိုတော့မင်းဘယ်တော့မှမတွေ့ရဘူး။တက်စတာလေးနဲ့ဆိုင်အဲ့တက်စတာလေးကလင်းတာပဲတွေ့ရတယ်။လျှက်စစ်ကဘယ်တော့မှမမြင်ရမတွေ့ရ။ဒါပေမဲ့လျှက်စစ်ရှိရမသိကြဘူးလား။သိကြတယ်။ကော်ဖီတိုက်တာလည်းမင်းလူကတိုက်တာမဟုတ်ပါဇက်ကတိုက်တာမဟုတ်စေနာမရှိဘူးနဲ့ဘယ်သူမှမတိုက်ဘူး။အဲ့စေနာလည်းသိကြ။ဒါပေမဲ့မြင်ရလား။မြင်ရ။ဒါပေမဲ့ full confidence သိကြတယ်။ဒီလိုသွားရတာဒီလိုခံစားရတာခံစားမှုနဲ့သိတာ။ဆရာတို့ကစိတ်ထဲက confidence ဆိုစိတ်ထဲမှာသိကြတယ်ဆိုတဲ့ခံစားမှုတခုအဲ့တတ်တာလို့ဆရာခေါ်တယ်။ဒါဆိုဗျာဒီတတ်တာအရေးကြီးတယ်။ဘ누구ပြောလို့မှယုံယုံမှာမဟုတ်ဘူး။ကိုယ်ပိုင်ဒီလိုခံစားပြီးသိရတယ်။အဲ့ဒါလည်းဘရောမှမတွေ့ဝေတော့ဘူး။ဘ누구ကမှားတယ်လားပြောဘရောမှမများတော့ကိုယ်တိုင်ကြုံပြီးကိုယ်တိုင်ညံနေမှာဖောက်မြင်ပြီ။အဲ့တော့ coffee တိုက်တာဘ누구တိုက်တာစေနာတိုက်တာဟာအဲ့ဒါလည်းပြောလျှက်စစ်မီးလိုပဲလေပါ။မိလင်းတာနောက်ပဲပါရှိတော့လျှက်စစ်ရှိလို့မိမိတ်သွားရင်ငိမ့်တာချိသေးလား။အဲ့လက်စစ်မရှိတော့အဲ့တိုင်းပဲကွာ coffee တောက်ပါအောင်လို့ပြောလိုက်တဲ့အချိန်မှာပဲစေနာပေါ်လာကွာ coffee တောက်ပါအောင်လဲဆိုတော့အဲ့စေနာရှိသေးလားမရှိတော့ဟောအတူတူပဲလေဒါတော့အဲ့ဘီမီရေနွေးလေးတောက်ပါအောင်ထပ်ပြောကြည့်လို့အဲ့ချိန်မှာရေနွေးစေနာလေးကပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်မုံလေးစားပါအောင်ထပ်ပြောကြည့်လို့မုံစေနာလေးကပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်လို့သိသွားအဲ့စေနာမင်းငါစေနာလို့သိသေးလားမသိတော့အဲ့တော့ဟုစေနာဘုစေနာငါစေနာကုသိုလ်ဘုစေနာငါကုသိုလ်အဲ့ဒါလောဘလို့မမြင်နိုင်ဘူးဒီလောဘကဘာလို့ငါရောင်ဆောင်ထားလို့ဆရာဒါလေးပြောလိုက်တာလောဘကဘာလို့မမြင်လဲငါရောင်ဆောင်ထားလို့မမြင်နိုင်တာငါစေနာငါကုသိုလ်အဲ့တော့အမှန်သိတဲ့အတွက်တိမ့်ပိတ်လို့မရဘူးလို့အမှန်သိတာအမှန်သိတော့မောဟမရှိတော့မောဟဖြင့်တိမ့်ပိတ်လို့မရဘူးဆိုရင်လောဘလည်းငြိမ့်သွားအဲ့တော့ဒေါသဘာကြောင့်ဖြစ်လဲကိုယ်လုံနဲ့မကဲလို့လောဘရှိလို့ပေါ့လောဘဖြစ်ရင်ဒေါသလည်းလောဘဒေါသမောဟစင်းအားလုံးရဲ့အရင်းမြစ်ပဲဗုဒ္ဓဟေတုပြည့်စုံနဲ့ရှာတွေ့ခဲ့တယ်အဲ့တော့လောဘဒေါသမောဟငြိမ့်လိုက်တယ်နဲ့ဘယ်ရောက်လဲစင်းအားလုံးငြိမ့်နေချင်ရောက်တယ်ဒါဟုတ်ပါဘာလို့ပြတာနိဗ္ဗာန်တခဏငြိမ့်ရင်တခဏရရစင်းရဲ့ငြိမ့်နေတာနိဗ္ဗာန်တော့စကလုံးကြီးကြီးနေမြစ်စင်းရဲ့ငြိမ့်တာလူတိုင်းကြိုက်တာအဲ့တော့ဥပမာပြောပြကကိုကကော်ဖီတိုက်တယ်ကွာကိုအိမ်ကြတိုက်တယ်သူအိမ်ကြမတိုက်ဘူးဆိုရင်တော့သူကမကျေနပ်ဘူးသူအိမ်ကငါအိမ်တော့တိုက်ခဲ့ရတယ်သူအိမ်ကြမတိုက်ဘူးဆိုမကျေနပ်တာဒေါသ
သူ့အင်ဂျင်နဲ့ကောင်းငါအင်တိုက်ခဲ့လို့သူ့အင်ဂျင်လည်းကော်ပြီးတက်ရအောင်ပဲဆိုတော့လောဘနဲ့မျောတာပဲကိုမျောလင်းချက်တိုင်းဖြစ်မလာရင်မကြိုက်တဲ့ဒေါသဖြစ်မှာဘာဖြစ်လို့လဲဒီလိုအမှန်မသိလို့လဲအဲ့တော့တရားအဝေးမဟုတ်ဘူးဒီပေါ်လောဘဒေါသမောဟလေးနဲ့ကော်ဖီလေးတောက်ပါအောင်နဲ့ဆရာတော့ apply မထဲနိုင်ဆရာတော့အဲ့တော့ကော်ဖီလေးတောက်ပါအောင်လို့အမှန်သိလိုက်ဒါပညာတစ်ခုဖြစ်သွားပြီဆရာတော့ဒီဘက်ကနေအဲ့ဖေးကယေရှုဒါပေမဲ့တို့ကတရားတွေကိုအများကြီးသင်တယ်အများကြီးအားထုတ်တယ်ကောင်းမလားတော့ကောင်းပါလေသူ့အတိုင်းပဲဒါပေမဲ့ဘဝတည်းကိုမရောက်ခဲ့အဲ့တော့ဘဝတည်းကိုမရောက်ခဲ့အတွက်ဒီဘဝရဲ့ပြဿနာကိုဓမ္မရှင်းမပေးနိုင်ဘူးအဲ့တော့ဓမ္မတတ္တဘဝတတ္တယောဂနဲ့စေမတွေ့ဘူးဖြစ်နေပါဆရာကဒါပါပဲအဲ့တော့ဆရာကသင်ကြားမှုစနစ်ကြကော်ဖီလေးတောက်ပါဆိုဆရာနိဗ္ဗာန်နည်းတယ်ဆိုကော်ဖီမက်ဒီတေးရှင်းလို့ပြောလိုက်တာဒါပဲလေဆရာရိုးရိုးလေးပဲကော်ဖီတောက်ပါဟုတ်လူတိုင်းတိုက်ဖူးတယ်လောဘဒေါသမောဟပယ်နိုင်တဲ့ဒီပညာရည်တည်းကမဖြစ်ခဲ့ဘူးသူဆရာဒါဖြစ်ခဲ့တယ်ဒါလေးတွေကိုဆရာမျှဝေပေးတာတာမန်လူတွေကိုရောက်တာအဲ့တော့ရေလေးတောက်ပါအောင်ဆိုလဲသူကနားလည်သွားပြီပြောချင်တာစေနာလေးပဲလမ်းကူးမဲ့ဆိုမင်းရက်ပြီတော့စေနာရက်ပြီအဲ့တော့ကူးပါသည်ဟာမင်းစေနာပဲလေအဲ့တော့စေနာနဲ့ဘာလုပ်တာဆိုလောဘဆွန့်လိုက်တာအဲ့တော့လောဘဆွန့်လိုက်လို့လောဘညင်ပဲရောက်တယ်စင်ရဲ့အလုံးညင်တဲ့နိဗ္ဗာန်ဆိုလဲချိန်မိသွားတယ်ဆရာကနေစဉ်ဘဝတဲမှာပဲဒီစင်ရဲ့ညင်တဲ့နိဗ္ဗာန်ညာအကြီးကျယ်ကြီးဖို့တော့အဲ့တော့ဒီရှူတော့ကိုတိသွားရင်အေးစင်ဘွားထဲမှာအားလုံးကအေးချမ်းသွားတယ်ပြောချင်တာဒုတိယအားလုံးကလောဘဇောတွေနဲ့ပဲဒေါသတွေဖြစ်ပြဿနာတွေအားလုံးဖြစ်နေပြန်ကြည့်လိုက်လို့ရှိရင်တောင်းတဲ့တယောက်ကနော်ဒါတွေအကုန်မြင်သွားမှာဖြစ်ပါတယ်